အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းတော်ဖြူဖြူသင်းဟာရန်ကုန်တိုင်းမင်္ဂလာတောင်ညွတ်မြို့နယ်မှာရှိတဲ့တပြေကုန်းရပ်ကွက်ကိုမတ်လ၁ရက်နေ့မနက်ပိုင်းကသွားရောက်ခဲ့ပြီးမဲဆွယ်စည်းရုံးမှုတွေပြုလုပ်ခဲ့ပါတယ်။မင်္ဂလာတောင်ညွတ်မြို့နယ်တပြေကုန်းရပ်ကွက်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ရွေးကောက်ပွဲအောင်နိုင်ရေးရုံးခန်းကိုအဲ့ဒီနေ့မနက်ပိုင်းကပဲဖွင့်လှစ်ခဲ့ပြီးကိုယ်စားလှယ်လောင်းတော်ဖြူဖြူသင်းကတက်ရောက်လာတဲ့ပြည်သူတွေကိုမိတ်ဆက်အမှားစကားပြောကြားခဲ့တာပါ။ကျွန်မနေနဲ့ဒီလိုဒီလိုဆိုတဲ့ဟာတော့မြန်မာရဲ့အသိဉာဏ်မိကတော့အောင်မြင်မယ်ဆိုတဲ့အသိဉာဏ်မိပါပဲ။အစာကောင်းမှနှောင်းသေးကြမှာဖြစ်တယ်ဆိုတဲ့စကားအတိုင်းဂျားဖြက်ရွေးကောက်ပွဲဝင်တာဟာဒီမိုကရေစီလမ်းကြောင်းမှာပထမခြေလှမ်းဖြစ်တဲ့အတွက်တိုင်းပြည်အတွက်အလွန်အရေးကြီးကြောင်းဒေါ်ဖြူဖြူသင်းကအခုလိုပြောခဲ့ပါဗျာ။ဂျားဖြက်ရွေးကောက်ပွဲဝင်တာနဲ့ပတ်သက်ပြီးတော့တချို့ဟိုနိုင်ငံရေးလုပ်နေတဲ့အတိုင်းဝိုင်းတွေကိုပြည်သူလူထုတွေကိုပထမညာဟိုတချို့ကပြောချင်ပါလေဒီဂျားဖြက်ရွေးကောက်ပွဲအစိတ်ဒီနေ့မကြည့်ဘူး2015ကတည်းကအရင်ကြည့်တယ်လို့ထင်နေကြတာတွေရှိပါတယ်အဲ့ဒါနဲ့ပတ်သက်ပြီးဒီမှာနေပြောပြချင်တာကတော့ကျမတို့ကဒီမိုကရေစီစနစ်ကိုထင်တဲ့တိုင်းအောင်ဆောက်ဆံပြီးတော့လှမ်းလိုက်ပါတယ်ဒီချိန်မှာပထမအဦးဆုံးချိန်မှဖြစ်တဲ့အတွက်ကျမတို့နိုင်ငံအတွက်အလုံးမဲ့အရေးကြီးတဲ့ချိန်မှအောင်ဆက်တင်လိုက်တာပါအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာလာမယ့်ဂျားဖြက်ရွေးကောက်ပွဲကိုအဖွဲ့ချုပ်ရဲ့ကိုယ်စားလှယ်58ဦးနဲ့သာဝင်ရောက်ရှင်ပြိုင်တာမဟုတ်ဘဲတိုင်းပြည်မှာရှိတဲ့ပြည်သူလူထုတွေရဲ့အင်အားနဲ့ဝင်ရောက်ရှင်ပြိုင်တာဖြစ်တယ်လို့ဒေါ်ဖြူဖြူသင်းကထပ်မံပြောသွားခဲ့ပါတယ်။ကျမတို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်က58ယောက်ပြည်သူပါဝင်ရှင်ပြိုင်ပြီးတော့ပြည်သူလူထုရဲ့ကျမတို့58ယောက်ဆဲတယ်မဟုတ်ပါဘူး။ကျမတို့ဝင်ရောက်သွားမှာကျမတို့58ယောက်ဆဲတယ်မဟုတ်ဘဲနဲ့ဒီမှာရှိနေတဲ့တိုင်းပြည်ထဲမှာရှိနေတဲ့ပြည်သူလူထုအင်အားကြီးအကုန်လုံးနဲ့ကျမတို့ဝင်ရောက်သွားမှာဖြစ်ပါကျွန်တော်ကလေးတွေပြေးလာဆိုအများကြီးအဆုံးမပေးချင်ပါဘူး။ဒါကိုလည်းလည်းဒီမှာအများကြီးပြောဖြစ်ပါတယ်။အဲကလေးတွေပြေးပြီးတော့သူတို့ကိုဓာတ်ရီလုပ်ပေးမယ်၊ဟိုဓာတ်ရီလုပ်ပေးမယ်အမျိုးမျိုးအကြောင်းပြပြီးတော့ကျွန်တော်တို့မစီရောဘူး။အဲကျွန်တော်တို့နောက်ပြီးတော့ဝေပေးပြီးတော့လည်းသူတို့ကိုမစီရောပါဘူး။ဘာလို့မမေးရင်တော့ဖြတ်ပြင်မယ်အင်းလေးဖြတ်ပြင်မယ်ဘာမှသိချင်မှမသိဘူးကိုရအခွင့်အရေးတွေကိုမဆုံးရှုံးမနဲ့နားရှိလာတဲ့အခွင့်အရေးကိုလက်ဆောင်လက်ကင်ပြုပြီးတော့ရဲရဲကောင်းနဲ့ခွတော်ပေးမှအမှန်ချစ်တတ်ပါလို့ပြောရင်ဒီကောင်းချက်လူထုထောက်ခံအားပေးမှုတွေကိုတခဲနဲ့ရရှိနေတဲ့မင်္ဂလာတောင်ညွတ်မြို့နယ်မဲဆန္ဒနယ်ကပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းဒေါ်ဖြူဖြူသင်းဟာပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းမင်္ဂလာတောင်ညွတ်မြို့နယ်အတွင်းမှာရှိတဲ့ရက်ကွက်တွေကိုသွားရောက်ပြီးမဲဆွယ်စည်းရုံးရေးတွေကိုစက်တိုက်ပြုလုပ်နေတာဖြစ်ပါတယ်ခင်ဗျာ